အလုံးမင်းငလာပါရှင်အော်ပရာဒရာမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ဒီနေ့မှာတော့ဝိထုစံညသရုပ်ပေါ်ဆွေမင်းဒနှုဖြူရဲ့ရိုင်းရစားတော့ပြီးကျွန်တော်နဲ့အန်ဒဝါဒေဝီဆိုတဲ့ရုပ်ပြကတ်တွင်းလေးရဲ့အပိုင်းတက်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တွပ်ပေနဲ့တပည့်ကျော်ဘိုက်ကလေးတို့ဟာအင်ရှယ်ကုတ်ပြက်မှာထိုင်ကမတင်းနေတဲခင်းကျွွင့်မွေးထားတဲ့သမင်းကျော်လေးကိုအားရပါရလွှဲနေကြတယ်ဟင်းကလင်းဆွဲကျော်ဖြစ်ပါတယ်လင်းဆွဲသားကိုတချို့ကမစားကြဘူး ခွ <cin> <and true> <c oughs> ေးကိုအတောင်တက်ထားတယ်လို့ပဲကျွန်တော်တို့မောင်စိုးတွေကအသားဆိုရင်တွေ့မရှောင်စားကြတဲ့အစားတောင်းကျမ်းသူတွေဖြစ်ပါတယ်။လှဟိရှေးမှာပောက်သိညိုခေါင်းပြကြခြင်းပဏာတိပါတာကန်ထိုက်ပြီးငရေဦးဇောက်ထိုးကြမယ်စက်ရတဲ့ဘက်အသားချေးများလို့မဖြစ်ဘူး။ငါမရခယူးကောက်ပြန်ယုံမဲဟိမနေ့ကရူးမကျဲကအပြန့်အချိန်ကနင်းညိုသွားတယ်။ဘာသားကောင်းမှမရဘူး။ထုံးစံအတိုင်းပေါ်ကိုကိုတို့ရယ်။ သားကောင်တွေကနေ့စဉ်ရုံးမှာတော်တယ်ဝင်နေကြ၊ကျွန်တို့တို့ဆရာတပည့်ရဲ့ဥပတိရုပ်ကိုမမေ့နေကြပြီဖြစ်တော့ရှောင်းကြတိမ့်ကြကုန်ပြီတင်တယ်။တွေ့မရှောင်းပြည့်မဲ့မုပ်ဆိုးကြီးလာပါပြီ။ကဲသားကောင်အပေါင်းပုံကြတော့ရင်ဆိုင်တွေ့ရင်ဖင်ထိုင်မမေ့ရအောင်တွပ်ပီပြည့်ရင်မရှောင်းနဲ့အဆိုင်ဆိုင်ကြီးရက်နေကြတွပ်ပီလက်ကမရှောင်းရင်လွတ်တယ်။ကျွန်တို့လည်းရုံးမှာတော်တယ်တနည်းကုန်လဲလေနေပြီမဲ့သားကောင်တကောင်တမိမတ်မရလို့စိတ်ပြက်လက်ပြက်ဖြင့်ဂျုံတိုင်းရွာကိုပြန်ခဲ့ကြတယ်။ ရွာအဝင်းမှာအပင်ကြီးမှာအိတ်တန်းဝင်လင်းဆွဲတွေကစူညံလှပါရဲကျွန်တော်နောက်ဆုံးကြည့်ရမရဖြစ်ကြတော့အဲ့ဒီလင်းဆွဲတွေကသားသားကောင်းဖြစ်သတ်မှတ်ကြရင်မကောင်းလားလို့အတွေးဝင်လာကာတပည့်ချင်းလင်းဆွဲတွေပဲရိုက်ချယူသွားရင်မကောင်းဘူးလားဘൈကလီကိုတိုင်မင်တော့ဘൈကလီကလည်းမသေးမြန်စုခတ်မချင်ပြီးရောသဘောနဲ့အားတက်တရောဖြစ်ရှာတယ်မကောင်းဂျပူးစော်နဲ့အေးဟုတ်ပါအောင်ဒီအကျန်တင့်မြတ်ပါတယ်ဆရာတော့ဒါလည်းအမဲလေစားရတာပဲဟာ ဒီလ <noise> ိုန <noise> ဲ့ကျွန်တော်တို့လည်းဝက်လုံးရှိရှိရှာရာဟင်အစင်သိမ့်မအကိုင်းခတ်တချို့ပါတဲ့ဝက်လုံးတလုံးကိုရရှိတယ်။ဘൈค์ကလေးကအဲ့ဒီဝက်လုံးကိုမအူလာပြီးအပင်ကြီးမှာတွဲလောင်းချိတ်ကအိတ်ဆက်အနားယူနေကြတဲ့လင်းဆွဲတိုက်ကိုကြည့်啊အပြင်းစားရိုက်ချက်ဖြင့်တမလိုက်ပါတော့တယ်။လင်းဆွဲရိကအလေးငိုက်မိလို့အတုံးယုံ့မြေပြင်ပေါ်ကိုပြုတ်ကျသွားတယ်။ဝရုံတုံးကဖြစ်ကုန်ကြတယ်။မြေပြင်ပေါ်မှာမသိမရှင်းအကောင်နေရလေ အိုမဒီမလျှောက်ပြေးကမြေရှာဝိဆာလို့ကြတယ်။လင်းစွဲတွေကအလေးငိုက်ပြီလို့အတုံးယုံပင်မြေပြင်ပေါ်ကိုပြုတ်ကျလာတယ်။ပစိုးထဲမှာမဲမဲအကောင်30ထက်မနည်းရတော့တယ်။အစ်စပို့အောင်ရရင်ဆက်တော့။ရန်ရဆာတွတ်ပြီးတုံးမို့ဆုကတားလို့မရရင်ရတဲ့သားကောင်ကိုဘာသားကောင်မှချမ်းသာမပေးပါဘူး။မသိမြင်ရှိကိုအထုတ်ကြီးဖြစ်ချင်တယ်။ဘာထုတ်ကြီးလဲ။ပားထိတ်ထုတ်ကြီးလား။အရေးရဲ့မိမကအဝစ်စားငန်းနေတယ်။အမဲထုတ်ကြီးဟေးအမဲထုတ်ကြီး အဲ့ဒီအကောင့်တွေကိုချက်တန်ချက်ဂျော်ဒန်ဂျက်တင်တင်တင်အချောင်းလှမ်းတန်လမ်းမောက်ဆူမရမောက်ဆူရှာလာတမရတားကောက်အစုံလေးကိုဒူးချင်းတလူစီမံပြီးတော့မသိမြင်ကပစိုးထုတ်ကိုဖွင့်နေပစိုးထိမှာမဲမဲအကောင့်တွေကိုမြင်တော့မျက်နှာကြောတင်တယ်ဟောတော့ရဲ့မဝင်ခင်ကတော့ဂျာဖမ်မလီစင်ဖမ်မလီနဲ့ဖမ်းလာတော့နွားကြောင်းတားတွေလက်တည့်ဆက်နေအကောင့်ဖြစ်နေတယ်မောက်ဆူတိတ်ခါကြာရဲ့ရှင့်ထူးစမ်းမှာလေးတတ်တပ်ပဲအဲ့ဒီလင်းဆွေးကြောဖြစ် စကုမနက်ခင်ထမင်းကြော်လွှင့်နေခြင်းဖြစ်ပါတယ်တို့လင်းဆွဲတွေဟာတို့အရက်မှာတော့တိတ်မစားちゃうกว่าပင်လယ်တွင်ကဆလုံးတွေဆိုလင်းဆွဲကြောက်လှန်ကူတွေစီကိုလှိမ့်နေသွားပြီးရင်ကြောက်လှန်ကူတွေပတ်တက်လက်ကလည်းအကိုင်းခက်တွေပါတဲ့တကိုင်းတွေကိုကိုစီခြင်ထားပြီးတော့လင်းဆွဲတွေကိုလှန်ကူထဲကနေမောင်းထုတ်တယ်ဂူတွေကနည်းရော့ရော့တက်တက်ထွက်လာကြတဲ့လင်းဆွဲတွေကိုလူတွေကတကိုင်းတွေနဲ့ရိုက်ချတယ်တကိုင်းစာမိသွားတဲ့လင်းဆွဲတွေပြုတ်ကြကုန်တယ် အဲ့ဒီအကောင်လေးကိုအောက်ကစလုံလေးကရှောက်ကောက်ယူကြတယ်။ရလာတဲ့လင်းဆွဲတွေကိုစလုံမတွေကအမွှေးနုတ်တုတ်တိမ်ခုတ်ထက်ပြီးချက်စားကြတာကွာ။လေတွေနဲ့ပင်လေတွင်းနေတိုင်းချက်စားတဲ့စလုံတွေရဲ့အစားအစာတွေချင်းမှာဒီလင်းဆွဲတွေလည်းပါတာပေါ့ကွာ။ဟုတ်ပါဟုတ်ပါ။မမမြင့်ချက်ထားတော့လေ။ဒီလင်းဆွဲသားကဆောက်လို့ကောင်းနေပြ။ဘိုက်ကလေးကလင်းဆွဲသားကိုပလုတ်ပလောင်းဆိုင်နဲ့ပြောတယ်။သားထည့်ဦးမယ်ပြို့။တို့စဉ်ခြံရှိမှခေါ်တန်းကြားလိုက်ရတယ်။ မိ asa, e ane, ုးစိုးကြီးမြန်ရသာတွတ်ပြီးတော့အိမ်မလာခမရလှည့်ကြည့်တော့လူရွယ်တူခီးဆောင်အိတ်ကိုလွှဲထားတယ်ဘောင်းဘီစပုတ်ရှတ်နဲ့နိုင်လျောညီထွေရှိပါတယ်ညနာကချောမောခန့်ညာတယ်ပြီးတော့ချို့တာတယ်အတန်ကတော့ရောက်ချမ်းပီတာကြည်မြတော့အတန်ပိုင်ရှဲဆရာဥတ်တွတ်ပြီးဟုတ်ပါတယ်နော်ကျွန်ုပ်ကတည့်ရက်တားနာတဲ့သူရုပ်တွေမှာမှင်တက်သွားလို့ရုပ်တရမဖိတ်ခေါ်ဖြစ်ဘူးပြီးမှတတိယလို့အော်ဟုတ်ပါတယ်ကျွန်ုပ်ပါဒီကုပပြပုံကြွားပါမေးစင်လေ ဒါဒါဆိုဦးကဥွတ်ပြေးပေါ့နော်။ညင်သာတွတ်ပြေးနဲ့ပက်ပင်းတွင်းရတော့ဖြစ်လိမ့်ရှိတဲ့လူများအတိုင်းအဲဒီပုံကလေးဟာလုံသောမှစိတ်လှုပ်ရှားနေတော့ခြေမကန်ပြီးလက်မကန်ပြီးဖြစ်နေရှာတယ်။အเจ้าမသိသေးလို့အเจ้าမသိသေးလို့ခိုင်းပါွယ်သူငယ်ဟုတ်ဟုတ်ကဲ့။လိုင်းရင်းကိစ္စအောင်စုပါဦး။ဘൈကလီးပြန်ရောက်လာတယ်။ဘൈကလီးကသူခဏထွက်သွားစင်လူမရှိပဲ။ရခုပြန်လာမှကုတ်ပြက်ပေါ်မှာ ငင်သားထိုင်နေတဲ့မြူတန်းပုံကိုလေးကိုအံ့ဩပြီးတော့ကြည့်နေရှာတယ်။သုတငေကလည်းသူ့လိုက်ရင် किस्सा ကိုပြောရရင်မဘൈကလေးဝင်လာလို့နှောက်စွတ်အသွားတယ်။အကင်းပါလာတဲ့ကျွန်တော်ကရိပ်မိသွားပဲ။ဒီဟာကျွန်တော်ရဲ့တပည့်ကျော်ဘൈကလေးပါ။အိုးဥဘൈကလေးလား။နမေချောက်ဘူးလားတော့ကြာပဲ။လူကအခုမှပဲမြင်ဖို့တော့ရတယ်။ရဲတူရင်းကအဖဲကြောက်ရင်မသိဘူး။ဘൈကလေးကိုမြင်တဲ့အခါဥွှင့်သွားဝင်ရှာပါရတယ်။ကျွန်တော်ကမြင်စားကရိုးချိုးချောင်းရုံသမျာ ဘိုက်ကလစ်ကိုမြင်တော့အူရွှင်နှောက်ပြောင်ချင်စိပေါ်သွားတာကဥပဒိရုတ်ချင်းကြွားချချင်းကြောင့်တာဖြစ်ပါရဲ့ခဏ်းးပုံချင်းမတွေ့ဘူးလေရွှဆိုးတာချင်းကတော့ပိတ်မသားလေးမသားခင်မင်းချင်းစရာကောင်းပုံချင်းကလည်းမတွေ့ဘူးလေဘိုက်ကလစ်ကထိုးတငယ်ကမ်းလာတဲ့လက်ကိုကြည့်နေပြီးညနေကြီးရှုံ့မဲ့သွားကခြေနိတစ်ခွက်ကိုလှင်မြစွာငှဲ့ပြီးတော့လက်ထဲကိုထည့်ပေးလိုက်တယ်ရော့တော့လူငယ်အားလဲသူ့လက်ထဲရှောင်းလာတဲ့ခြေနိပုပ်ပုပ်ကိုအောင်းဤကန်ထားပြီးတော့ရှုံ့မဲ့စွာပြောလာတာက Thank you အေးယူပြီးတောက်လိုက်လူငယ်လေးရောင်ရမ်းပြီးတောက်ရှာတယ်လူငယ်ကပူရှာလို့ရှာချက်သွားပြန်ထင်တယ်ပူရဲကြွယ်မှုတ်တော့လိဟုတ်ဟုတ်လိုင်းကိစ္စတော့ဒီစားသာဖတ်ကြည့်ပါဗျာလူငယ်ကအရှေ့မပြောနိုင်ရှာဘူးသူအကြီးရဲမှာစားတစားကိုထုတ်ပေးတယ်အမားကဒီလိုအိုးတငငယ်ချင်းတွေ့ပင်တောင်ညူတောတန်းကမုဆိုးကြီးအထိန်ဝတ်ဖုကိုတတိယပါသေးတယ်နော်ဟာအထိန်ဝတ်ဖုတတိယလားပေါ့ကွာ အထိန်ဝမ်ဖူဟာကျွန်တော်တို့ရဲ့အသက်သက်ခင်ကျေးဇူးရှင်ပဲ။ဘൈကလေးရေ။ဦးတကာရောကကျွန်တော်တို့တူတွေပြမနာတောင်ညူတော်တဲ့နှဲမှာဆင်လိုက်ခဲရောင်းကကဲခဲ့တဲ့အထိန်ဝမ်ဖူလေ။အခုသူ့ရက်စားကဟုတ်ပါဟုတ်ပါ။မိုးစိုးကြီးအထိန်ဝမ်ဖူကိုမမမိတာပေါ့။ကျွန်တော်မမမိပြီးတော့အရေးတယူရှိလာတဲ့အတွက်ထို့လူငယ်ကဝမ်းမြောက်လှပါရဲ့။ရင်းနှီးတဲ့တူငယ်။ဟုတ်။ကျွန်တော်တို့မြန်မာနိုင်ငံတက်လွားဖိဖိတောင်းအောင်ကြော် जा တဲ့မိုးစိုးကျော်ကြီးရဲ့ อี้ตู่ชิลาหมู่กอปะตุ๊กอวันเมียนวันตาเหนื่อยใจหมูไม่ရှိเวเน่นได้มะเลยะกูซาเนะตกว่าลาตูมางาเยตาเยเจ่อซวาแฟบาระอะลูมิงกะอะเดงวันฟู่เยตาเยเจ่อซวาซูหลาอ่อห่อบาระอูเลิดอซาเล่ชิไม่อยากปาหลาเอะเจนงเนมินเผ่ต่วยเกดงกะซอมิงหยาฉะไดลิเวชิออมมาห่อบาระคะมย่าติงเงินเจินเนต่วยเซ็งกะงาไม่เปียวกะอยากดีลวกว่างาเยเผ่อูวันตูละแทกกะ ငါ့ကိုတူသေးကနေခြေပုံတစ်ခုအထားခဲ့တယ်။ခြေပုံလို့ပေါ့ကွာ။ဒါပေမဲ့ तू ကခြေတဲမှာဆိုတော့ခြေပုံပေါ့။မိုးပေါ်မှာဆိုမိုးပုံ။အဲ့ဒီခြေပုံကငါကငါလက်ထက်တည်းမှာတိချသင်းစီထားပဲ။ငါအဖေကမှာခဲ့တဲ့အတိုင်ယတနာသက်တာကိုရှာပြီးဖော်ထုတ်ဖို့ကငါမလုပ်နိုင်ခဲ့ဘူး။အဲ့ဒါအခုအဖိုးလက်ထက်ကနေအဖေအဖေလက်ထက်ကနေငါရဲ့သားရဲကြော်စွာကိုအပ်လိုက်တယ်။ရဲကြော်စွာကိုမင်းကူညီလိုက်ပါကွာ။ဒါတော့စောင့်ရပေပါ။ မင်းတငငကျင်းအထိန်ဝဖို့ကျွန်တော်လဲစာကိုဖတ်ပြီးတော့တပြင်ချလိုက်တယ်လောကမှာတွေးများတင်းတဲ့အနက်ကျေးဇူးကြီးကအစက်ရဆုံးအခက်ဆုံးမှာနည်းရယ်စေတနာကြီးတွေကိုတသက်လုံးအတူရုပ်အရှင်ရုပ်ပြန်ဆက်ချင်လို့ပါနော်နော်ငွေကြီးတင်လေငွေရှာလို့ဆက်လို့ကြီးပါတယ်အခုအကောင်ငွေကြီးမဟုတ်ပါဘူးကျေးဇူးကြီးကကျေးဇူးနဲ့ပြန်ဆက်မှာကြီးရော့မြေတာငါကြီးမဆက်ရင်နောက်ဘဝငါအိမ်မှာကြုံခံရမှာဧကွာ မင်းဖေကကျတို့ရဲ့အတက်ကိုခဲခဲတာကွာအခုတို့ကျေးဇူးပြန်ဆက်ခွင့်ရပြီဆိုတော့ဝမ်းသာတယ်ကွာအခုမင်းဖေရောကျမ်းပါရဲ့လားဆုံးသွားပြီဥလေးတွတ်ပြီဟေးကျွန်တော်လဲရုတ်တရက်မှန်တတ်တယ်လို့ဖြစ်သွားတော့လွန်စွာမှစိတ်မကောင်းခြင်းကြီးစွာဖြစ်သွားရတယ်တပြျံမိရာကလည်းလုံးပါပားသွားတာပဲသူဆုံးတာနဲ့တပတ်လောက်အလိုမှဒီဆောင်ရေးပြီးကျွန်တော်စာနဲ့တကွာဟော်ရီရေးဖို့ကအက်သွားခေတာပါပြီးတော့ဥလေးမြန်ရစားတွတ်ပြီရှေ့ရ ကျုံတိုင်းရွာကိုသွားပြောင်းသွားဖို့နောက်ဆုံးမှကြားသွားပါတယ်ရေးကြော်စွာကသူ့လူအိတ်ထဲမှာဆာရွက်တစ်ရွက်ကိုထုတ်ပြတယ်ဆာရွက်ကခပြားထုတ်ဖြစ်ခေါလို့ရှောင်းပြုတ်လုံးပြီးတော့ကတ်ထားတယ်ရောဝါနေပြီးဒါပေမဲ့ရေးမှန်ထားရီကိုတော့ထင်းထင်းရှားရှားမြင်နေရသေးတယ်ကြောက်ဆောင်နဲ့ကျိုးနေပင်လေးတွေအမှတ်သားတွေနဲ့ရေပုံတစ်ခုသာတငယ်ချင်းအတိန်ဝမ်ဖုပေးရတဲ့တာဝန်ကိုကျွန်တော်ခြေပုံအောင်ပြန်လည်ဆက်ရတော့မည်ဖြစ်ပါသည်ဒီနေ့မနက်စားခဲ့ရတဲ့လင်းဆွေးများနဲ့ပတ်သက်ပြီး ပင်လေတဲမှာစလုံးတွေကလည်းလင်းဆွဲလိုက်ကုန်များတော့သွားပြီးတော့လင်းဆွဲတွေဖန်းစားပုံဘိုက်ကလေးကိုပင်လေပဟုတ္တတာပြောပြနေစဉ်အခုပင်လေခီးထွက်ခွာရန်အကြောင်းဆောင်ခြင်းလာသူရဲကြော်စွာနဲ့ပတ်ပင်းတိုက်ဆိုင်စွာတွေ့ရပြဏကနမိပေပဲလားကျုံတိုင်းကလင်းဆွဲနဲ့ပင်လေကလင်းဆွဲတိုက်မိကြတာပေါ့လောကကြီးဟာအံ့ဖွယ်ရာများနေရဲ့ရောပြုံးရရဲ့ရှိပါရဲ့ကောင်းပြီလေစွန်စားရှောင်းမှာပေါ့ တနေ့မှာတော့ကျွန်တော်တို့ပြည်နယ်တပည့်ကျော်ပိုက်ကလေးတို့ဟာပြေမနာတောင်ညူတောတန်းကလေးကိုရောက်ရှိနေကြတယ်။တောဘန်းတို့ကဝေးစားပွင့်လန်းနေကြတယ်။စောင်းဦးရာဒီမို့တပည့်ပင်ပန်းမှုဟာဝေးစားဖူးပွင့်ကလှချင်တိုင်းလှနေပါတယ်။နင်းဖြူတို့ကလည်းဝီဝဲနေတယ်။ယူမကအယူကွဲလောက်အောင်ချမ်းစည်းလှပါရတယ်။ကျွန်တော်တို့ကမိုးဆိုးကြီးဥထန်လှိုင်းစီကိုလာခဲ့ကြခြင်းဖြစ်ပါတယ်။မိုးဆိုးကြီးဥထန်လှိုင်းကယူမတောင်ချင်းမှာကင်မွန်ရွာမှာနေထိုင်နေသူဖြစ်ပါတယ်။ကျွန်တော်တို့နဲ့ရှေးရဲမဟာ ချုံမြာဟိုဘက်မှာရိတ်ခင်းတွေတွေ့လိုက်ရတယ်။ဟော။လိတ်ခင်းတွေဖြတ်ပြီးသွားတဲ့အချိန်ညံလွန်းလို့ဘာမှန်းတော့မသိလိုက်ရအောင်။ဆက်တော့ဘာကောင်းလဲပြ။ဘက်ကလေးကလေးတန်းတက်တက်နေမြင်တယ်။ကျွန်တော်တို့လည်းတတိဝရီးရနေ့ဆက်ပြီးလာခဲ့ကြရတခဏကြာမှရှိုးမြောင်လေးတစ်ကုပ်ကိုရောက်ရှိလာတယ်။ရှိုးမြောင်ကကျင်းလာတယ်။မြောင်တွင်းမှာညင်ညာတဲ့ကြောက်စရဲ့တုံးကြီးမြောင်ကိုတွေ့ရတယ်။မိုးခါတောင်ကချောင်းမြာစီးစိမ့်ရနေရဖြက်လိုက်မယ်။ ကျောင်မြောင်တွင်းစင်းသွားရတဲ့လမ်းမတဘာတခြားလည်းမရှိပါဘူး။နဗီးမာကပားအန်ဒီရံများတယ်။ဘီးပြီလေကျိ။ဆွဆွာလှစ်ခနေမြင်လိုက်ရတဲ့တတော်ဟာအချိန်မရွေးပေါ်လာနိုင်တယ်။ကျွန်တို့တို့လည်းသတိဝရရထားကမြောင်တွင်းကိုဆင်းလိုက်ကြတယ်။မြောင်တိုင်းရှောက်လာတယ်။ဘိုင်ကလေးကရှေ့မှာကျွန်ုပ်ကနောက်မှာတနက်ကင်ကသတိဝရရနဲ့ရှောက်လာတယ်။နဗူးချုံအကွေမာတော့နောက်ဆွယ်စီမှာမိုးချင်းတန်တမြကျေလောင်လှရဲဟိမ့်တန်ကြီးကိုကြားလိုက်ရတယ်။ ကျနော်လည်းတဘက်လှည့်ကြည့်လိုက်ရပလက်လန်ချသွားတယ်။ဘൈကလေးကနှီးရတက်ပင်ပေါ်ကိုပြေးတက်လိုက်တယ်။အနက်တကံအဝါတကံနဲ့သရဝကြီးကပားဆောင်းမှာတွင့်လိုက်ရတယ်။ကပားပေါ်မှာလှော်ကနေခုန်ဆင်းလာတယ်။အေယာမကကြားရောက်လို့ထားတဲ့စုံကြီးတကောင်ပြောင်းဝင်းဆင်းလာတယ်လို့ပဲ။တနက်ချမ်းဖြစ်သွားပြီးတဘက်လှည့်ရှောင်းလိုက်တယ်။တမိမဲ့မလွတ်တော့ဘူး။နောက်ဆုံးမြင်လိုက်ရတာကဟိမျိုးသရဝကြီးရဲ့ရှင်မှာဝတ်ချုံကြီးတစ်ချောင်းထုတ်ချင်း ဝေယောတော့ကြ呵呵ံကိုယ်တားမြလိ个个ုက်ရှာတယ်။ပြီးတော့ကျွန်တော်ကိုယ်ပေါ်ပြချလာတဲ့ဟင်းမျိုးချင်းအဲနောက်ပင်းပိတ်အောင်မှောင်းသွားပါတော့တယ်။ဘလောက်ကြာအောင်မိမျိုးကလေးမတီးဘူး။ကျွန်တော်ပြန်တတိရလာတော့ဟောဟောတတိရလာပြီ။ဆရာတော့ဆရာတော့တတိရလာပြီနော်။ကျွန်တော်ရဲ့တပည့်ကျော်ဘိုက်ကလေးကကျွန်တော်ရဲ့လက်မောင်းကိုကင်ကလှုပ်နေတယ်။ကျွန်တော်ထားထိုင်လိုက်တယ်။ပထမဆုံးတတိရသွားတာကကျွန်တော်ခန္ဓာကိုယ်ကအရင်စစ်စစ်ကြည့်တယ်။တော်သေးတယ်ဘာမှမဖြစ်ဘူး။မိမွေတိုင်းဖာမွေတိုင်းပါပဲ။ ဆိုင်ကလေးဘေးနားမှာတော့လူစိမ့်တက် ਉ လူစိမ့်ကကျွန်ုပ်ကိုပြုံးပြုံးကြီးကြည့်နေတယ်။ကျွန်တော်တို့ကခြေတံမြင့်အိမ်တဆောင်ပေါ်ရောက်နေတယ်။အိမ်ရှိအမြီးကွက်လက်ကိုလှမ်းကြည့်လိုက်တော့အလိုခြံထဲမှာလူဆွဆွပြီးတော့အနီးကဝါးတန်းနဲ့တင်ထားတာကအဝါတကန်အနက်တကန်ဝိယုံလွာကျွန်တော်မှမမြင်ပဲ။ဟင်းမျိုးကြီးကခေါင်းအောင်ကျွန်ုပ်ကတနက်နဲ့လှမ်းကြည့်ဝါချုံတစ်ချောင်းကဟင်းမျိုးကြီးရဲ့ရုံဝါကိုစိုက်သွား။အဲ့ဒီဝါချုံနဲ့လှမ်းထောက်လိုက်တာဟိုရိကအတိန်ဝမ်ဖူပေါ်ဆက်ရတော့ အဒိမ့်ဝမ်ဖူအဒိမ့်ဝမ်ဖူအဒိမ့်ဝမ်ဖူကကျွန်တော်ကိုပြုံးပြုံးကြီးကြည့်နေတယ်။ငါကအဲ့ဒီဟင်းမျိုးကြီးကိုလိုက်ချောင်းနေတာ။ဟင်းမျိုးကြီးကမင်းကိုချောင်းနေတာမင်းကငົ້າမမြင်ဘူး။ဟင်းမျိုးကြီးတော့မြင်တယ်။အဲ့ဒါမင်းကိုခုံတော့ငါကဝချုံနဲ့ဝင်ပြီးကိစ္စတုံးနှုတ်လိုက်တာပေါ့ကွာ။ဪ၊ကျေးဇူးကြီးလာပါပဲ။အဒိမ့်ဝမ်ဖူရဲ့။အဒိမ့်ဝမ်ဖူကကျွန်တော်ရဲ့အသက်သခင်ပါလား။ကျွန်တော်ကကျွန်တော်ရဲ့မိခင်ပေးတဲ့အသက်မရှိတော့ဘူး။အဒိမ့်ဝမ်ဖူပေးတဲ့အသက်သာရှိတော့တယ်။ ရဲကြော်စွာကကျွန်တော်ပြောပြတယ်သူ့အဖေနဲ့ကျွန်တော်တို့ရဲ့ဆက်ဆက်မှုကိုခေါင်းတကြီးကြီးဆက်ခါနားထောင်နေတယ်။နေပါဦး။အဲဒေါကကိုရဲကြော်စွာကမပြောနေုံပြ။အိုးကျွန်တော်အဖေကကျွန်တော်ကိုသူ့လိုတော့ဒေါ်ချိုအောင် जा ဘဝမှာမနေစေချင်ဘူးလေ။ပြင်မနာချောင်းကိုတက်ထားတာ။ပြီးတော့မန္တလေးတက္ကသိုလ်ဆက်တက်ကျွန်တော်လဲကျွန်တော်ရဲ့ဇာတိအချိန်ပင်ရွာကလေးကိုတစ်ခေါက်နှစ်ခေါက်တော့ပြန်ပြန်ရောက်တာပေါ့ဗျာ။အခုတော့ဘွေးရပြီပေါ့။အင်းဘွေးတော့ရာပြီပါပဲ။ဒါဖြစ်ဘာကြံသိလို့တော့ ကိုပိုက်ကလေးရလဲပြာကျင်ယာပေါ့ကျင်ယာပေါ့ဒင်းဒါကြောင့်ဒီဘွားကမကြက်တာအစက်ပဲกว่าရဲကြော်သွားရငါလဲပညာမဆုံးသေးလို့ထင်ပါရကျင်ယာနဲ့ဝင်းနေရောမဲဟာဗာကျင်ယာနဲ့ဝင်းနေကြတာလေကျင်ယာဆိုရင်ငါ့ကိုလည်းပြက်မထားကြနဲ့နော်ခြံဝါမှလူမမြင်ရခင်အတန်ပြည့်နှုတ်ဆက်ဝင်လာသူကဟာအလို့ရှုတော့ကျွန်တော်တို့ဂျုံတိုင်းရွာရဲ့နမဲကျော်ကောက်လာသားချင်းလူမျိုးကြီးစောတယ်မှာမဟုတ်ပါလားဟုတ်ပါဟုတ်ပါဟွန် ကျင်းရစကားချားရတာနဲ့သူအိမ်ကနေအပြည့်စင်းချလာတယ်တင်တယ်ကျွန်တို့ကမိတ်ဆက်ပေးတယ်ရဲတော်ဆိုရင်သူ့နာမည်ကစောတက်မောင်းနဲ့ဘွေးရတော့လူပြိုကြီးပေါ့ဟာဒါဆိုကျွန်တော်တို့သုံးယောက်လုံးလူပြိုကြီးတွေပဲအဖော်ရတာပေါ့ဒီရွာကအပြူတွေအပြည့်နောက်ထောက်ဝဲမမလားရှားပါဗျာမိန်းမဆိုရင်အသေးရရအရှင်ရရမကိမရှင်ရရဆံငင်ဆက်ငင်ရရရတဲ့ပုံစံနဲ့ရှိမယ်လူပြိုကြီးတွေပါဗျာ လူပြိုကြီးစောင်းတံမလည်း ddot နှန်တူလို့ချက်ချင်းပင်၃ရောက်ပေါင်းလောင်းကြော်အခွဲချတာပါတော့တယ်။လာပြကိုရဲကြော်စွာကိုကျွန်တော်တို့ရဲ့ကျုံတိုင်းကအပြိုတွေရေခက်စင်းစင်ပြမယ်လာလိုက်ခဲ့ရဲကြော်စွာကလည်းနှက်ခါမခွန်ရအောင်ဦးလေးတို့ပြအုန်းနောက်ဆေးဖို့ခဏလိုက်သွားမယ်နော်။တွားတော့ကျွန်တော်ထံမှာခွွင့်ပြချက်ရရနဲ့ရဲကြော်စွာလည်းလူပြိုကြီးစောင်းတံမတို့နောက်ကိုကောက်ကောက်ပေါင်းလိုက်သွားတယ်။အာမနာရငန်းကြဖို့ရွာရေကံကိုသွားကြစို့ လိုက်လဲလိုက်ပါဒီဖူးငန်းတဖွဲကျွန်တော်လဲတယောက်တည်းကြံတာနဲ့ကျွန်တော်မိတ်ဆွေကြီးအချမ်းဝမ်ဖူရဲ့အချမ်းကိုစဉ်းစားနေမိတယ်ရဲတော်စွာပြောပြတော့တာကဒီလိုအချမ်းဝမ်ဖူရဲ့အဖေကဥဝန်ထူဖြစ်ပါတယ်ဥဝန်ထူကငယ်စဉ်ကတည်းကပင်လယ်မှာကြီးပြင်းခဲ့ရသူရေးပြောမှုဆိုဝန်ထူတဲဟဲ့ကြီးဟာကြီးဟာကြီးနိုင်မှလွတ်မယ်လက်ကူမိတဲ့အခါလက်ကုံကို趕ပြီးလိုက်ပါသွားတယ်ရေအောက်ရှုကင်းကတာယာလှပပါပါတယ် တနာကြောက်တန်းတွေရေအောက်တောင်တန်းများတဲ့ပင်များရေမောများငားမုံအောင်ကျပြီးတော့ငမန်ဝန်တုကလေးကရေတတဝါနဲ့မချာဘဝရှန်တန်ခင်းရတယ်။အရွေရောက်လာတော့ဥုံုံတန်းနဲ့တွေ့တယ်။ဥုံုံတန်းကတထေးလေးဆက်လေပိုင်ရှင်။၎င်းတထေးလေးမုံတန်းထံမှာအလုတ်ဝင်လို့ရင်ဆက်လေမလည်မှုဖြစ်လာတယ်။တကယ်တော့ဥုံုံတန်းကနောက်ပိုင်းကျပင်လေသည်။ကြီမုံတန်းဖြစ်လာတယ်။မုံတန်းကသူ့ရဲ့တစ္ဆာရှိတစ်ပိကျဝန်တုကိုသူ့တသက်လုံးလက်တွဲသွားခဲ့တယ်။ မုံတိုင်းနဲ့ဝန်တူပင်လေတွင်းနှစ်ပေါင်း30လောက်ကြက်စားခဲ့တယ်။သူတို့တမောနမည်ကရခဒီဝေတမောကြီးတွေစက်လေးတွေကိုတွေ့မှောင်ဓမြတိုက်ခဲ့တယ်။ဒါမင်းလားထုတ်အောင်ရွှေတင်းကားစိန်ရွှေနေလာကြောက်တန်ပရဒဏ်များတွေကိုတက်တာကြီးတစ်လုံးလောက်စုဆောင်းရရှိခဲ့တယ်။တနေ့မှသူတို့ထက်အင်းအားကြီးမတဲ့တမောကြီးတစ်စင်းကသူတို့ကိုလိုက်လံတိုက်ခိုက်ခဲ့တယ်လို့ဆိုတယ်။လွတ်ဖို့မပေါ်တော့အောင်အတက်ကြီးလှိချပြီးဥမုံတိုင်းသူတမိယတနာဒေဝီနဲ့ မလေးမှုဝန်တူတို့လှောက်ခတ်ထွက်ပြေးခင်ကြရတယ်။ဟာဥမုံတန်းလစ်ပိဟဲ့။ဒါပေမဲ့သူတို့အချံကိုတိရဲတမောကြီးပေါ်မှာလူရိခအသက်ကေလှေနောက်ကိုလိုက်ကြတယ်။လိုက်ဟေးလိုက်ဟာနောက်ဆုံးဥမုံတန်းသမိရတနာဒေဝီတို့မှာတတကြီးရဲ့တန်ချိုးဂွင်းကြီးထဲမှာလှည့်ရှုပ်ပြီးတတကြီးနဲ့အတူရေးတဲ့ခုံချပြီးအဆုံးစီရင်သွားခဲ့တယ်။ဝန်တူကိုတော့အတူလိုက်ပါမတေဆုံးစေခဲ့ပါဘူး။ဒီနေ့ဂျာတော့ရတနာတွေလာဖို့ပါ။ဒီနေရာကိုရေးပုံရေးဆွဲပြီး နေရပါလို့ပြောပြီးတော့နှုတ်ဆက်သွားတယ်။ခေါင်းကနေမလာခင်ပြင်ပြတ်မှတ်မှဝန်တူလဲဘေဘီကိုလှဲချကပြက်ပြာမြင်ရတာကဝတ်ဝွန်ကြီးတကောက်ထိုင်နေတလို့မြင်ရတဲ့ဂျွန်ချင်းဝတ်ဝွန်ကျုံအမှတ်သားပြည့်ရေးပုံကိုရေးဆွဲခဲ့ပြီးဝန်တူလဲ၎င်းကျုံကိုလက်လက်ကုပ်ပြေးခဲ့တယ်။အဲဒီမှာတလကိုသတင်းတောင့်တင်နေခဲ့တယ်။ဂျွန်အေးမှာခုံမောင်းသွားတဲ့ဆက်လီတစည်းရဲ့ကေဆယ်မှုကြောင့်ဝန်တူအသက်ရှင်ခဲ့ရမြို့ကိုပြင်ရောက်ခဲ့တယ်။ ကချင်မတအူနဲ့အိနှောင်ကြရကချင်ပြည်နယ်ဘက်ကိုပါသွားပြီးတော့အိနှောင်ဝှခုကိုမူပွားခဲ့တယ်။အခိုးဝန်ထုကတူတတက်လုံးယတနာရှိရာပင်လေပင်ကိုတန်းတားပြီးရှာဖွေဆည်းယူဖို့အခြေအနေမပေးတော့ပါဘူး။ဒိသုံးဃာနီတားပြတ်သူအိနှောင်ဝှခုကယတနာရီပုံကိုပြည့်ရက်ခဲ့ပြီးဆက်ဆက်သွားရောက်ယူဖို့မှကြာရင်လည်းလူလောကမှာထွက်ခွာသွားတယ်။၎င်းကရဲကြော်စွာပြောပြတဲ့ပင်လေဒမြကြီးမုံတိုင်းသမိယတနာဒေဝီယက္ခဒေဝီသမောချေ ဘာလိမ်မူဝန်တော်ဝတ်ဝန်ကြီးထိုင်းနေပုံနဲ့တူတဲ့ပင်လယ်တွင်းကကြုံကြည်ရေအောက်မှာနှစ်ပေါင်း80 80နှစ်ပါမျှနစ်မြုပ်နေတဲ့ရတနာတਿੱသာချင်းကျွန်တော်တို့တွေကပင်လယ်တွင်းကိုရောက်ရှိနေပြီးဖြစ်ပါတယ်ကျွန်တော်တို့လည်းပင်လယ်တွင်းခရီးထွက်ဖို့အစီအစဉ်ကိုအကြံပြင်းဆွေးချရတယ်ရခုအခါကျွန်တော်တို့အဖွဲ့မှာလူပြူကြီးသောတံမောင်ပါပါလာပြီးဖြစ်ပါတယ်လ ਾਇ ရဲလန်းกว่าဆီယန်တုတ်ကလည်းသိရတာနဲ့သောတံမောင်ကရဲကြော်စွာကိုကြက်အောင် ဘလို့စီုံထားတယ်မသိဘူးရဲကြောစွာကကိုကြီးစောကိုကြီးစောနဲ့ပါဇက်ပြားကမချတော့ဘူးဘာရှိမလဲတွေးတာကြီးပေါ့အချိန်ချက်ကတော့ယတနာတက်တာကိုရခဲ့ရင်ကျွန်တော်တို့သုံးပုံခွဲပါမယ်ကျွန်တော်ကတဘုံယူမယ်ဦးလေးတပီယာတဘုံယူကျွန်တော့်ဘုံကိုတော့ကိုကြီးဘိုင်းနဲ့ကိုကြီးစောကတဝက်စီခွဲဝေယူကြမယ်ဆိုရင်တဘောတူပါရင်လားဗျဟေးတူပါတယ်အလုံးသောတဘောတူပါတယ်တူပါတယ်အော်သူမှကျွန်တော်တို့မဟုတ်ဘူး မီဘူခန်းင်းမှာချက်ပြုတ်နေတဲ့မသိမြင်ဖြစ်ပါတယ်။ဘာသူပါလဲ။ရေးကျော်စွာလဲမသိမြင်အတန်ထွက်လာရကြောင်သွားပြီးမီဘူခန်းင်းကိုခြေလိုက်တယ်။ကျွန်တို့တို့လဲကြည့်နေကြရတယ်။မီဘူခန်းမှာထွက်လာသူကရောင်းမကြီးไก่လျက်ထမင်းရည်ရှာနေတဲ့မသိမြင်တူပါတယ်ရေးကျော်စွာရဲ့အဲဒါလို့ဆိုရင်မမမြင့်ကကိုကိုတုတ်ရဲ့ဝေးစုလဲရှာမယ်။မောင်လေးပိုက်ကလေးရဲ့ဝေးစုလဲရှာမယ်။တူပါတယ်ကွဲ့။ငါ့ဘူဝေးစုတော့ကြမ်းမလားတွေးပြီးတော့ကြောက်လာပြန်။ ကျွန်တော်တို့ကမုတ်စီကြောက베နေမနဲ့မသိဘူးနှခန်းနားနေတဲပါမလားကိန်းဆိုင်နေကြတယ်ပွဲစီတဲ့မှာရှိမှာပေါ့အဲ့တော့မှပဲကျုပ်လည်းစိတ်တစင်စားဝဲဝဲဖြစ်တော့မှာကတ္တိယဆိုင်တိုင်းပါလားစိတ်စပယ်ဘူးဆိုင်တိုင်းပါလားတကူလွန်းကိုစိတ်စီပြစ်လိုက်ပါမသိမြင်ကဘာရီဆိုင်ကူးရှင်နေမှန်းလည်းမသိပါဘူး။ဒီမချက်ပြုတ်နေတဲ့ဟင်းဦးကြီးကတူးနန့်ထောင်းထောင်းထားနေပြီ။ဟဲ့မြင်းညှော်လိုက်ကြလားဘာရီကြော်နေရလဲစိတ်တွေကြော်ဟုတ်ပါ အဝေးရောက်ဖူးကြော်နေတာကိုစိမ့်စပယ်ဘူးစိမ့်ဆိုင်နဲ့မှားသွားလို့ထူးဆန်းပါပဲမိမရယ်မထူးဆန်းတဲ့တော့ရင်တော့မုတ်ဆိုးလောက်ဆောင်တဲ့ကျုံမှာစိမ့်တစင်းစားမပြောနဲ့စိမ့်လက်စွပ်သကွန်းတော်ဝီဒီဟွန်းရာမှာမပူနဲ့မမမြည်ပင်းလေတဲကရတနာသက်တာကြီးရရင်မမမြည်ကိုစိမ့်ရွှေမြပုံကြီးပေါ်မှာအိရပါစေမယ်ပြမစာရဝကမန်းပင်းလေရည်ပြင်ကိုသွားရှာရများငမန်းတွေဘဝဲတွေကိုသူ့ပေါ်တိုင်းထင်ပြီးလမ်းပြနေမိတယ်။ တန်းပြပေးမယ်ဘိုက်သေးဝင်လိုက်ခဲ့ဒီလိုနဲ့မသေးမြင်အတွက်ငွေကြီးအလုံးလောက်ကိုရဲကြောซွားကပြည့်ရက်ခဲ့တယ်ပြီးတော့ပင်လေတွင်သုံးပေါ်လိုအပ်တဲ့စယင်းကိုမြို့မဝွေဖို့စယင်းလုတ်ခဲ့တယ်ကုကွတ်တော့ရေထဲကိုကိုယ်ရမ်းမစင်းနဲ့နော်စောကြီးတို့စင်ခိုင်းလှုပ်လေရပါတယ်ဝေစုတို့တက်ဝက်ပဲရှာမယ်မမမြန်ဟုတ်ပါတကယ်လို့များရတနာတတ္တာကြီးရှာခွေတဲ့လုပ်ငန်းမအောင်မြင်လေဦးလေးတို့ပြည်တို့ဖို့မနစ်နိုင်ရအောင်ကျွန်တော်ငွေကြီးထောက်ပတ်ပါမယ်ခင်ဗျာ ရပါတယ်ရဲကျော်စွာရဲ့မင်းရဲ့ဖေးအတိန်ဝမ်ဖူဟာကျွန်ုပ်ရဲ့အသက်သခင်ကျေးဇူးရှင်ပါမင်းစီကဘာကြွားတဲ့ချက်မှကျွန်ုပ်မမျှောကိုပါဘူးတောလီသူအတိန်ဝမ်ဖူရဲ့ဆန္နာကိုတတ်နိုင်သမျှဖြစည်းပေးရမှာကျွန်ုပ်ရဲ့စေတနာပါပဲဒါပြေကျွန်တော်တို့ခရီးထွက်ဖို့ရပ်သက်မဲ့ကြရအောင်လေးတော့ပင်တွားကြမျက်စိနာတတ်တာရဲရပ်သက်မဲ့ကြတယ်ခရီးစဉ်ဆွဲကြတယ်ဘိုင်ကလင်နဲ့ဆော့တင်မောင်ကတော့ပျော်နေကြတယ်ရန်ကိုရောက်တော့တင်မောပတ်ဆောင်ရတယ် တို့အတိတ်ရေငေါကိရိယာတွေဝေချမ်းရတယ်တမောလက်မှတ်ကခတ်ခဲ့တယ်ဒါပေမဲ့ရဲကြော်စွာရအပောင်းအင်းကောင်းမွချက်တမောလက်မှတ်ရှာခဲ့တယ်ဘိတ်ကိုထွက်မဲ့တမောကဟာခါလို့အမည်ရတယ်ကျွန်တော်တို့လည်းတမောစေခီးတယ်တွေကိုစောင့်ဆိုင်းရတယ်အဆောင်အတွင်းကိုရောက်ရှိလာကြတယ်ဒီစရရကြီးမြို့ရွာမှာလာဆက်ကောင်းမယ်ကျွန်တော်တို့တောမုတ်စောဝက်ပုံစားပုံမှာတခြားခီးတယ်များနေမတွေ့တော့ခီးတယ်တွေဈာထဲမှာစတားပြနေတယ်ဟိုမှာဒီမှာကြည့်ကြရတယ် လူပရိတ်တော်ရဲ့မျက်လုံးအကြည့်တံကိုအတော်ခံရတယ်။နမေကျော်ပုံကိုရေဒုက္ခကမသေးလာပါဘူး။နမေသာကြားမှုပြီးတော့လူမမြင်ဘူးတော့လေကြည့်ကြပါစေ။ဟောသူ့ကိုနမေကျော်မှန်းသိလို့ကြည်တာဟုတ်ပါလိမ့်မယ်။ဝေပုံစားပုံကတိုက်ခေါင်းကြီးမှကြည့်နေကြတာ။အဆောင်းကအမှန်ကထားတယ်။အဝေးစီမှာစိတ်ခံဘောဒရာကိုတွေ့ရတယ်။ဘောဒရာမှာစိုက်ကထတာကဟာခာတမောကြီးတမောကြီးကခန့်ထည်ကြီးမပါပါနဲ့။ တပကန်းမှာတန်လင်းမျိုးပတ်စီတိုက်ခေါင်ဇေယောနဲ့တန်လင်းတရားချီကိုမြင်နေရတယ်။မှန်ကာထားလို့ခီးတယ်တွေကသမိုးစီမတော့ရအောင်ကျွန်တို့ကပိုက်ဆာလာပြီ။သမိုးကနှစ်နိုင်ခွဲထွက်ခွာมาဖြစ်ပါတယ်။၁၇နိုင်အရောက်တည်တင်းပို့ရမှာဆိုလို့ကျွန်တို့ရောက်နေကြချင်းဖြစ်ပါတယ်။ဆရာတို့တို့ပိုက်ဆာနဲ့နေကြမယ်ဗျ။ထမင်းထွက်စားကြရအောင်။စားကြံဆိုင်ကအနီးနားမှာမရှိဘူးဗျ။ဟုတ်ပါ။အဲဟိုသမိုးပေါ်မှာကန်တင်းခန်းပါတယ်။ အဲ့မှာပဲစားကြရအောင်။ဘာလဲဗျာကန်တင်းဆိုတာ။ဟာကိုကြီးစော့လည်းကန်တင်းဆိုတာအင်္ဂလိပ်လိုစားတော့ခမ်းပြ။အဲ့ဒါတမောပေါ်မှာပါတယ်။ဟာဒါဆိုတမောပေါ်ရောက်မှစတာပေါ့။သပွဲတို့လက်လာလေးတွေရောရှိလား။ရှိပါဗျာ။အထောဆုံးအလှဆုံးကိုကိုကြီးစော့ယူ။နှိတ်ဟာတမောပူဇာရေဘူပူဇာပေါ့ကွာ။လူပျိုကြီးကဘာစကားစလိုက်စလိုက်ဒီအပြုမတိကညာဘူးတားပဲပြင်ပြောင်းဆိုင်နေပါလား။ နှစ်နိုင်ဝင်းကျင်လောက်မှတမောပေါ်ရောက်တယ်ကျွန်တို့ကထထန်းအိတ်ခမ်းရတယ်အိတ်ခမ်းက၄ရောက်ခမ်းမှုကျွန်တို့၄ရောက်အတော်ဖြစ်ပါတယ်အခန်းကဆယ်ပြီးပက်လေခမ်းရှိမယ်ကုတင်ကနှစ်ထပ်ကျွန်တို့လည်းပြစ္စည်းပြစီရာတွေထားတို့ပြီးတမောပေါ်လျှောက်သွားကြတယ်လေးလိုက်ပေါ့ရိုးရိုးတန်းခီးတဲ့တွေကအအောင်ချက်မှာသူတို့ကဟောခန်းကြီးဖြစ်ပါတယ်အခန်းထဲမှာထိုင်မှုခုံတန်းများကိုချထားတယ်ခီးတဲ့တွေကခုံပေါ်မှာတချို့ တန်းပြံပေါ်မှာခင်းပြီးတော့တက်တွယ်တင့်တယ်လို့ထိုင်နေကြတယ်။နန်းစရာအဲဟဲလဲစရာအခန်းတွေ့ပြီ။ကျွန်တို့တို့ဟာရဲကြော်စွာရဲ့စောင့်မန်းမှုဖြင့်အထက်တန်းစီခရီးတဲဖြစ်နေတော့သွေးနှစ်ထင်းရောင်းလူကမှန်ဘဝဝင်လေဟတ်နေတယ်။အထက်တန်းစီလူမှန်းတည်းအောင်ကလိကလိတက်နေအောင်ပဲ။ဘေးနဲ့တမောစရာများအာကာသခီးနှင်းနေရတဲ့ထင်လားမသိဘူး။ဘဝဝင်လေဟတ်မူးမမြင်လေမမြင်။တမောကြီးက၃လေးထက်ဖြစ်ပါတယ်။အပေါ်ဆုံးထပ်မှာတော့မောင်းနေခန့်ကပတိန်ခန့် engineer khan sinya win khan sa dae rui shi ba de chano a that tan si khyi dei rui ga a le that aung that ga yuyu tan khyi dei rui phyat ba de bai sa de hye yae chaw sa min pyo de kaum ma le rui shi de kan tin la ba la a rei khan sha bawng ha bai le sa a chit le sa ni a that ma la yae chaw sa ye u sa mu phye mi mi lo shaw khe de aung that yuyu tan si khyi dei a that ma phyat ba de sa taw khan ga ma phwin de ba au ကျွန်တော်တို့လည်းကုန်းဘတ်ပေါ်ပြန်တက်ကနဘေးဝဲရရှုခင်းတွေကိုကြည့်မောရင်းနဲ့လိုက်ပါလာတယ်။ဟိုမှာရှုခင်းတากာရဟတ်ကြီးပေါ့။ဟိုးဝဝေးကဖုမြော်ရတာကရွှေတကော။ဒီဘက်ကမဟာဝိစယပြီးတော့ဆူးလေ။အခုမှဖရမန်းတရားမန်းတည်နေကြတယ်။တိုင်မြင့်မြင့်ကြီးမျိုးကိုလည်းတွေ့ရတယ်။ရန်ကုန်မြေအတွင်းမှာ မနေ့ကနေ့လယ်2နာရီခွဲရန်ကုန်စိတ်ကမ်းမှခွာခဲ့တယ်ဟာခါတမောကြီးဟာလက်မှာခုံမောင်းရင်တညအိတ်ခဲ့ပြီးနောက်နောက်တနေ့ည9နာရီမှကြောက်ချတန်ကြရတယ်ဟာရောက်ပြီလားဟာကြောက်ချနေပြီဩကြောက်တယ်ပါလားလို့ကြောက်ချနေတာអូဟာကုជីစော啊လေပြောတော့မဲကြောက်ချတယ်ဆိုတာတမောចောင်းစုပြောတာဗျអេဟာだそညຫນ້າတောင်มาလားဟုတ်တယ်အရင်ကတညအိတ်နေရောက်တယ် အကူကိုနှစ်ညာအိမ်မှယောက်တော်မှာဘာဖြစ်လို့လဲဆိုတော့မိိတ်မရေးတက်မမီတော့လို့တဲ့ဟင်ခီးတယ်တွေတက်တက်တညာအချင်းပုတ်တယ်မမီအမိအောင်ရန်ကုန်ကဆော့ဆော့ထွက်ပါလားခီးတယ်တွေကစိတ်ပြတ်သွားကြတယ်။ဟေးယောက်ျားမြို့နေတော့မေညာကြဟာမိင်းမျိုးမှမီးရောက်နေကိုမြင်နေရတယ်။မိေကိုယောက်ခါနေမှတညာအိမ်ရောက်အောင်ပဲအပြတ်ပါလားမိုးရွာတော့ရေခံမလို့ဟာမိုးကရေပအောင်မရွာသေးပါလားစောင့်ခံရမယ် အထင်ကူကိုမအဆိုးမရတာပဲကွယ်တ냐အိပ်ပြီးတော့နောက်တစ်နေ့မနက်စိနေလိုက်ဒီပြန်တက်လာပြီလို့ဆိုတယ်တမောကြောင့်နှုတ်တယ်ဆက်လက်ထွက်သွားတယ်မိကူရောက်တယ်မိကကရှီဟောင်းမျိုးတစ်မျိုးလို့ကျွန်တော်ခန့်စားရတယ်ဘာလို့လဲဆိုတော့ခေါမူးနီနီများနဲ့ဥရောပပုံစံတိုက်ခန့်အိမ်ဟောင်းများကိုတွေ့ရခြင်းကြောင့်ဖြစ်ပါတယ်စိုက်ကယ်တွေကလည်းညားလာပါပြီညားမှာပေါ့စိုက်ကယ်တွေကတက္စီဆွဲတာစိုက်ကယ်များကတက်ဆီလူရိတ်ထားကြတယ် ကျွန်တော်တို့မြိုင်းသာမျိုးမှာစိုက်ကားခင်းများလို့စိုက်ကဲများကိုအစီရရက်ထားတယ်။စိုက်ကဲတွေကလိုရကိုပို့ပေးတဲ့ဆရာတော့ရဲ့ဟောဗျာခီးတဲ့ကောင်းမလေးတွေရောဘလို့တန်းကြလဲ။ဟာကောင်းမလေးတွေကလည်းစီးကြရင်ဒီစိုက်ကဲသမားတွေနောက်ကလိုက်ကြရတာပေါ့ကွာ။ဟာဒါဆိုရင်ခါဖက်ရမှာပေါ့။အင်းပေါ့စိုက်ကဲကဆိုင်သေးကြကုန်ရင်ပြုတ်မကြအောင်ခါကိုဖက်ထားရမှာပေါ့။ဟာမိတယ်ကွာဟိတ်စောကြ ငါတို့မြင်းမြူမှာလာပြီးစိုက်ကယ်တစီမောင်းရင်ကောင်းမယ်။ယောက်ျားလေးခီးတဲ့ကိုမတင်ဘူးမိန်းကလေးအခမဲဆိုပြီးစားရင်ဆွဲမယ်ကွာ။ပြီးရင်ကောင်မလေးခီးတဲ့တွေပါလာရင်ငါရောစိုက်ကယ်မငင်အောင်ဈေးထဲကျင်းတဲ့ကြီးကိုချမောင်းမယ်ကွာ။အော်မလေးညီမလေးကုကုခေါက်ဖတ်တာဒါမှပြုတ်မကြမှာ။တေးနာစိုက်ကယ်မမောင်းတတ်ဘူးထင်တယ်။ရဲ့ရက်အခုရက်မရရင်ခုံချပြပါ။ဘက်ကလေးနဲ့စုံးကြီးက နေမျိုးမှာစိုက်ကဲတစီသမဘဝကိုဘလို့ဆိုင်ကူးရှင်လာမိလည်းမတီးဘူးဟာဇောကြီးစိုက်စိုက်ကဲတိုက်မယ်တတိတာဇောကြီးကစိုက်ဆိုင်ကြီးရက်နေလိုက်တယ်စိုက်ကဲသမားကသူ့ပဒသူရှောင်မိကြော်သွားတယ်အေးစီပဲဟာနေမှာစိုက်ကဲရှောင်နည်းတခုရပြီအဲ့ဒါဘာလဲသိလားရဲကြော်စာမသိဘူးကိုပိုက်ကလေးမရှောင်ရင်လွတ်တယ်လေကွာဆရာတော်ယူမတော်ထဲမှာအမဲပြစ်တယ်လို့ပေါ့တလေးဆန်တွေကဆရာတော်ပြက်လိုက်ရင်မရှောင်အောင်မရှောင်ရင်လွတ်တယ်လေကွာဟော အခုပဲကြည့်စောကြီးကစိုက်ကဲတိုက်ခန်ရမလို့ပြနေတော့သူ့စိုက်ကဲကိုမရှောင်တော့ဘူးဆိုင်းဆိုင်ကြီးယက်နေလိုက်တော့တယ်စိုက်ကဲကသူ့ဘသာသူရှောင်သွားတယ်တိနေလေသူ့ตาကိုရောက်ရာရှောင်နေရင်စိုက်ကဲကလည်းလမ်းရွေးမပြီးဝင်တိုက်တော့မှအခုတော့မရှောင်လို့လွတ်တာဟုတ်တယ်ဗျမြင်းမြူမှာဆက်ရတော့ရင်ယူမတော့တဲ့ကမရှောင်ရင်လွတ်တယ်ဆိုတဲ့စကားဟာကွက်တိတဲ့ထည့်မှန်ပါရဲ့ဗျာဘူးပါတဲ့မရှောင်ရင်လွတ်တယ် ရှောင်ကြနဲ့ဟိစိုင်ဆိုင်ကြီးရက်နေကျွန်တော်တို့လူစုကလမ်းလယ်မှာစိုက်ကယ်ကိုမရှောင်ပဲစိုင်ဆိုင်ကြီးရက်ပီးလိုက်ရောစိုက်ကယ်တစီသမားတွေကကျွန်တော်တို့ကို꿰ရှောင်ပြီးမောင်းနေသွားကြတယ်။ကဲမြင်မီမဟုတ်လား။မိကလူတွေစိုက်ကယ်ရှောင်ရင်ကျုံလိုက်ရွာကဆံရတ်တော့တနက်ပြည့်ရင်တိုးတွေကနီလန်းတွေဂျစ်တုံးသလိုမရှောင်ကြပါနဲ့စိုင်ဆိုင်ကြီးရက်နေကြပါမရှောင်ရင်လွတ်တယ်ပြို့ဒီနေ့ကံမကောင်းပါလားကျွန်တော်တပည့်တွေက ကျွန်တော်ကိုအကွက်ရရတို့နှိုက်ကုတ်တက်ကြပါလား။07ကပြင်းရင်လေးတွဲစွာခုံမောင်းနေတယ်။ကောင်းကင်ကြီးကပြနေတယ်။ရေပြင်ကပြ၊နေမြူမှစတင်ထွက်ခွာလာတော့ရေကနောက်ကျနေတည်တယ်။ပင်လယ်တွင်းရောက်လာတော့ရေကတစားထက်ထက်စာပြလာတယ်။ယခုတော့ကျွန်တော်တို့07ပေါ်ရောက်နေတယ်။ခီးတဲတင်07ကြီးဖြစ်ပါနေ။ခီးတဲတွေကငိတ်ကျုံးစုစီကိုသွားမဲ့သူများတာဖြစ်ပါနေ။ခီးတဲများအတွက်နေရာတိတတ်မှရှိပါ ው ။ ခီးတယ်မှာဝင်းစည်းစလိညာတမောပစ္စည်းများဟောတင်းတလို့နေရချတာချင်းဖြစ်ပါတယ်ပင်လျာကမ်းမမြင်ရတော့ဘူးရဲကျော်သူကလှိုင်းမှုလို့ကွကွလေးလှဲနေတယ်ဇော်တမောင်းရဲ့ဘൈကလေးကဆက်လီပေါ်ဟိုမှဒီမှရှောက်သွားနေကြတယ်လေကလည်းကျဉ့်ပါကွာရှောက်ရတာအမရအောင်ဟုတ်ပါကျွန်ုပ်ကတော့ရဲကျော်စာပေးထားတဲ့တရေကတုပုံဆောင်းထူကြီးကိုစိုက်ပါဝင်စားစွာနဲ့ဖက်နေမိတယ်အဲ့ဒီဆောင်းကြီးဟာအဖိုးဝံတူလက်ထက်မှာ ဖေးအချိန်ဝန်ဖုကထိမ့်သိမ့်ခဲ့ပြီးတော့ယခုမြေးရဲကြောစွာကိုယ်ဓာင်းသိမ့်ထားရဲကိုရေးအထုပတိစောက်ကြီးပင်ဖြစ်ပါတယ်အဘိုးဝန်တူရဲ့ဆရာပင်လက်ညှို့ဦးကြီးမုံတိုင်းရဲ့အထုပတိကဖက်နေရမှာလက်ကမချခြင်းလောက်အောင်ဆွေးဆောင်မှုရှိလာတယ်ကျွန်တော်ကပင်လက်ခကြီးရဲ့ပြင်းရီဖွေရချိန်များကိုမုံတိုင်းအထုပတိနဲ့တာဖြည့်ဖြောက်ခဲ့ရပါတော့တယ်ကျွန်တော်ကဘဝတသက်တာပလုံ ပင်လယ်ပြင်ကိုသိုးပိုင်ပြီးတော့ခိုးဆိုးတိုက်ခိုက်လူရက်ခဲ့တဲ့နမေကြီးပင်လယ်ဓမြတအူးဖြစ်ပေရကျွန်ုပ်ရဲ့ဘဝအထုတ်ပဋိဟုနောင်လာနောင်သားတွေတန်ဝေကရရပွဲရှောင်းကျင့်ပွဲရအတုယူပွဲရများရှားကြစေဖို့ဒီအထုတ်ပဋိမဟာကိုရည်သားခဲ့ပါတယ်။မောင်နိုင်အစကျွန်ုပ်ကိုမြမတက်ကည့်ရဲ့1265ခုနှစ်နောင်တကူလာတွင်ဒီမှာရွှေဘူခရိုင်တွင်းရှိဂါထာကျွော်မှာမွေးဖွားခဲ့တယ် ကျွန်တော်ရဲ့ဖခင်မရှိမြမပရင်ရဲ့လေတက်ဘိုးကလေးတအူးဖြစ်ပြီးမိခင်ကတော့အပြိုချောတွေပေါ့ရဲလှိုင်ဘောလဲလို့နာမည်ကြီးတဲ့အုတ်ကန်30တူဖြစ်ပါဗျ။ဒါပြင်တဝကျွန်တော်ရဲ့မိခင်ဟာနန်းတွင်းသူအပြိုတော်ကလေးတအူးလည်းဖြစ်ပါဗျ။ကျွန်တော်ကငွေဖွားချိန်မှာပါတော်မှုပြီး15နှစ်မြောက်ကျောင်းရောက်ခဲ့ပြီးဖြစ်ပါဗျ။ကျွန်တော်မှာမိခင်ဘက်မှာရုပ်ရည်ချောမောပြည့်ပြည့်စင်းတဲ့ဖခင်ဘက်မှာရဲဆွမ်းတတိတူမတူအောင် ဝင်စားရဲဝင်ချင်းကောင်ကိုရောစက်ကအမှုရခဲ့ချင်းဖြက်ပုံရပါတယ်ကျွန်တို့ရမျိုးလုံးအချီကိုတော်တယုံမိမပြိုတယ်မခံနိုင်ကြဘူးဟဲကြီးလိုက်တာအချီရဲလိုက်တာငົ້າရင်နဲ့ဘိုးသူပသက်ဖြစ်ကောင်းမင်းရောက်ချပြူများလည်းကျွန်ုံနဲ့ခိုက်ရန်ဖြက်ပွားဖို့ဝေးစွာကျွန်တို့ကခတ်ထန်ထန်တစ်ချက်စိုက်ကြည့်လိုက်ုံနဲ့ပဲဒင်းတို့ကကြောက်သေးတပြန်ပြန်ပတ်သွားရသည်သာဖြစ်ပါတယ်အကိုကြီးဘာဘာလိုရှိပါကလဲအလိုရှိအောင်ပြောနော် ကျွန်ုပ်ကခနာကိုတုတ်ခိုင်ကြီးမတန်ဆန်းလာတယ်။ကျွန်ုပ်ရဲ့အယတ်မောင်းက6ပေ5လက်မတိတိရှိရာရှင်းမြမများရဲ့မျိုးဆက်ပြီးတာပါတယ်။ငါကဇက်ထရေမြမငါကရှင်းမြမကျွန်ုပ်ကငင်းစင်ကပင်ထိုးချိတ်တပ်ဖို့ရတဲ့အလုပ်ကိုဝါသနာထုံတယ်။ကျွန်ုပ်လက်ချန်းတဲ့ထိမိသူဆိုရင်ခေါင်းပြေးခြေခွင်ရှာတဲ့ကလေးသူငယ်တွေမနှဲလာဘူး။လူပြူပေါက်အွေရှောင်းလာတော့လေအပြူပေါက်စားလေးတွေကကျွန်ုပ်ရှင်းမှာခြေမြင်းအောင်မရှောင်းနိုင်ချောက်။ အဲဒီကုမ္မုန်ိုင်းရှေးရောက်ရင်၅၆လောက်တည်းတုံတုံလာတတ်တယ်။ဣဟဲ့၊သူမျက်စီကိုမကြည့်နဲ့။သူမျက်စီကဘယ်လိုလဲမသိဘူး။တန်လိုက်တတ်ပါနေတယ်လို့ပဲ။ကျွန်ုပ်စိတ်ဝင်စားပြီဆိုတဲ့အပြူပေါက်စာကိုလိုက်လံပူပတ်နေသူမှတ်သမက်ကကျွန်ုပ်ရဲ့ဣယာမလက်တီကိုကြောင်ရွတော့ဝေါဝေါရှေးဝူဝေးကပင်ရှောင်းချတယ်။နင့်ကတော့ချက်တဲခင်ခင်ကြီးရဲ့။မုံတိုင်ရဲ့လက်တီကိုကြောင်လို့ဝူဝေးကပဲချက်တော့မယ်။ကျွန်ုပ်ကမိခင်နန်းမကသူ့အရှိန်အဝါနဲ့ ပါကင်ရှိတဲ့ဘူးကလေးရဲ့ဩစာအမွေလို့ဖြစ်ရူပြောပေါဘွားကသွေးကြွကြံတိုင်းကြွားနေပါဗယ်။အောက်တန်းကမဟုတ်ဘူးကွာ။ကျွန်တော်တို့နေထိုင်ရာမြူကလေးမှာလူတကာရဲ့ရုံကြောက်ကြီးဖြစ်နေရတယ်။ကြောက်လဲကြောက်တယ်မှလန်းဝွင့်ဘူး။ရုံလဲရုံနေမပေါင်းမဲလဲမနေရဘူး။စာစားပြီလားအကုံမုံတိုင်း။အမှန်စင်စင်မိဘအရှိန်အဝါကိုကြောက်တာတကြောင်လက်တွေမှာကြမ်းရမ်းလာပြီးဆုံးဖြတ်ချက်မြမြနဲ့လက်တစ်ပြက်ပြစ်သွင်းတတ်တဲ့ကျွန်ုပ်ရဲ့လက်ဝဲကြီးကို အကြီးရဲ့တာဝန်ဆောင်ကြင်းကဒီကြောင်းပတ်ပါလိမ့်မယ်။သဘူတလူလူပုံမထမတထောင်တကောင်ပွားကြာစုံမှာကြ။လူပြုံပေါ်ကကြမ်းကဲရံကဲပုံများကအရက်ကအောချခံခဲရတဲ့မုံတိုင်းအမိရကျွန်ုပ်ပေါ်မှာဖြစ်ပါရဲ။နာမည်နဲ့လိုက်ပါပဲမုံတိုင်း။မုံတိုင်းဝိရင်ပြပြချက်သွားမယ်နော်ဝိဝိဆောင်ကြ။ကျွန်ုပ်ကရှေးအထက်ကြော်ကာရီကတေရှာကြော်ကြရတဲ့မြမလူစန်းကောင်းတွေဖြစ်ကြတဲ့အရိနမလတ်ပိုင်ရှင်ကျန်ဆက်တာငထွေယူ။ လုံးလက်ဖဲညောင်းဖိသူတို့ကိုအားချခဲ့တယ်ဒါပေမဲ့ကျွန်တော်ရဲ့အားချချက်တွေဟာတိုင်းပြည်နဲလူမျိုးအထွတ်မဟုတ်ပဲကိဟာကျွန်တော်ရဲ့လက်ရုံးအစွမ်းကိုကျွန်တော်တကူကောင်းစားရဲ့အတွတ်အသုံးချခဲ့ခြင်းဖြစ်ကြောင်းယခုအသက်ရရလာတဲ့အခါမှာတော့မြောင်းဝားတင့်တင့်ပြန့်မြင်လာတယ်လူရဲလူဖြစ်လာရင်လူလောကရဲ့အချို့ကိုကိုယ်စွမ်းညာစွမ်းရှိတဲ့၍တည်ပိုးရမယ်ဒါမှလူပိတာမယ်ငါကြည့်ရဆရာဝန်လုပ်မယ်ငါကဆရာဝန်ကိုလက်ထက်မယ် ငါရောမင်းတို့ခုဖို့လူနာပဲလောက်တော့မယ်။သူစင်ကကျွန်တော်ရဲ့ချင်းချင်းတက်ချင်းအရာကပင်လေပြံမှာဆက်လီတီတစည်းနဲ့ခိုးဆိုးတိုက်ခိုက်ခြင်းနဲ့အရာသာဖြစ်ပါဗျ။ကျောက်ဆောင်ကလုံရင်အကုံတိုက်ပြက်ဒီနေ့မှပင်လေပြံကိုစိုးမှုမယ်လို့ကျွန်တော်ကြုံးဝါထားတယ်။အန်နဝါစိုးမှုဖို့လင်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်မတို့ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇာလန်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါဗျ။အခုလိုမျိုးအားပေးနှားဆန်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။